မချီနှောင်ပါနဲ့လားဆိုတဲ့တရားတော်ဖြစ်ပါတယ်တန္တရာဇဝန်းမှာလေပတ်နေကြတဲ့အခါတန္တရာဆက်ကိုမဖြတ်နိုင်တဲ့အတွက်အဘဲဘုံရောက်သွားလိုက်ကြလူပြည်မှာဖြစ်လိုက်ကြနတ်ပြည်မှာဖြစ်လိုက်ကြမြမပြည်ရောက်သွားလိုက်ကြအောက်ကိုပြန်ဆင်းလာလိုက်အပေါ်ကိုပြန်တက်သွားလိုက်စုံကြည်ဆန်ကြည်နဲ့ဝှစ်ဆင်းရတဲ့ကံရုံးမထွက်နိုင်ပဲနဲ့တွေ့ကပ်နေကြရတယ်အချီနောင်ခံနေကြရတယ်ချီနောင်မှုတရားကြောင့်တန္တရာမပြတ်ဘူးဆိုတာအလုံးနားလည်ထားကြတယ်ဒီတန္တရာမပြတ်စေတော့ချီနောင်မှုတရားကိုပဲตายနေကြတယ်တန်ရောစင်မရှိရင်ကိုပဲမနေတတ်တယ်လို့မျိုးပြောကြတယ်မှန်ပါတယ်အသိဉာဏ်မရင်ကျက်စဉ်ကာလငယ်စဉ်ကာလမှာတန်ရောစဉ်တစ်ခုခုမရှိရင်မနေတတ်ဘူးမှန်တယ်ဒါပေမဲ့လူဆိုတာတပြည့်ပြည့်နဲ့ငယ်သွားတာမဟုတ်ဘူးလူဆိုတာတပြည့်ပြည့်နဲ့အသက်ကြီးလာတာအသက်ကြီးလာတဲ့သူကလည်းထာဝရအသက်ရှင်နေမှာမဟုတ်ဘူးသိဆုံးအောင်မှာဒီဘဝမှာတောင်ကြုံတွေ့ရတဲ့ဒုက္ခဒုက္ခထားတဲ့တန်ရောစဉ်တရားတွေကြောင့်ဖြစ်တဲ့ဒုက္ခကိုယ့်ရဲ့လင်းယောက်ျားနဲ့ပတ်သက်ပြီးခံစားရတဲ့ခံစားမှုတွေကိုယ့်ရဲ့ဇနီးမယားနဲ့ပတ်သက်ပြီးတော့ခံစားရတဲ့ခံစားမှုတွေသားသမီးတွေရလာတော့သားအတွက်ခံစားရတဲ့ခံစားမှုသမီးအတွက်ခံစားရတဲ့ခံစားမှုဆွေမျိုးတွေကြောင့်ခံစားရတဲ့ခံစားမှုတငယ်ချင်းမိတ်ဆွေတွေကြောင့်ခံစားရတဲ့ခံစားမှုတယောက်နဲ့သိရင်ခံစားမှုတစ်မျိုးတိုးနေတော့တာပဲတန်ရောစဉ်တစ်ခုရှိရင်တခုလောက်ခံစားနေရတယ်။တန်ရောစဉ်နှစ်ခုရှိလာတော့ပို့ပြီးတော့ခံစားလာတယ်။တန်ရောစဉ်တွေပို့ပို့များလာတော့ပို့ပို့ပြီးတော့ဆင်းရဲဖို့ပဲရှိတာပေါ့။အပူကင်းသွားဖို့ရအတွက်အကြောင်းမဟုတ်တော့ဘူး။အပူတိုးလာဖို့ရအတွက်အကြောင်းသာဖြစ်တယ်။ဒါကြောင့်လည်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအာယုံတရားတွေနဲ့ထိတွေ့တဲ့နေရာမှာဒီတန်ရောစဉ်တွေဖြတ်နိုင်ဖို့တတိပဒံတရားပွားများအထုတ်ရင်ဖြင့်ဖြတ်နိုင်ဖို့ကြိုးစားခိုင်းတာအဘိဇာဒေါမနတံမမောခြင်းတည်းဟုသောအဘိဇာနှလုံးမသားရခြင်းတည်းဟုသောဒေါမနတတရားကိုဝိနေယပယ်ဖြောက်၍ဒီတရားတွေကိုပယ်ပယ်ပြီးတော့နေရမယ်ကောင်းတဲ့အာယုံအိဋ္ဌာယုံနဲ့တွေ့ရင်အဘိဇာဖြစ်မယ်မကောင်းတဲ့အာယုံအနိဋ္ဌာယုံနဲ့တွေ့ရင်ဒေါမနတဖြစ်မယ်နှစ်ခုစလုံးကိလေသာတွေပဲမတိမှုအဝိဇ္ဇာကြောင့်သစ္စာလေးပါးကိုမတိမှုကြောင့်ကုသိုလ်မှန်အကုသိုလ်မှန်ခွဲခြားပြီးတော့မတိမှုကြောင့်အလုပ်တွေလုပ်တယ်ဒီလိုအဝိဇ္ဇာတရားကြောင့်ကောင်းမှုကုသိုလ်တွေလုပ်တယ်မကောင်းမှုအကုသိုလ်တွေလုပ်တယ်အဲ့တော့ကုသိုလ်နဲ့အကုသိုလ်တရားတွေဖြစ်လာတယ်ပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရအာနိစာပြီးသင်္ခါရဆိုတဲ့တရားတွေကိုလုပ်ကြတယ်အဲ့ဒီသင်္ခါရတရားတွေကိုလှုပ်တော့သင်္ခါရပစ္စယဝိညာဏပရိသန္တေဝိညာဉ်တွေရတာပေါ့ဝိညာဏရလာတော့ဝိညာဏပစ္စယနာမရူပံပရိသန္တေယူပြီးတာနဲ့တပြိုင်နက်နာမ်ယုတ်ပေါ်လာတာပဲနာမရူပပစ္စယသလာယရဏံနာမ်ယုတ်ဖြစ်တာနဲ့တပြိုင်နက်အာယရဏ6ပါးပေါ်လာတော့တယ်မျက်စိနာနှာခေါင်းရှားကိုယ်စိတ်တည်ဟူသောအာယရဏတွေပေါ်လာတယ်မျက်စိသည်အစင်းကိုကြည့်တော်မယ်နားသည်အသံကိုနားထောင်တော်မယ်နှာခေါင်းသည်အနံ့ကိုယူတော်မယ်ရှာသည်အရသာနဲ့ထီတော်မယ်ကိုယ်သည်အထီအတွေ့အာယုံနဲ့ထီတော်မယ်စိတ်သည်အတွေ့အကြံအာယုံနဲ့ထီတော်မယ်ဒီတော့အာယရဏရတာနဲ့တပြိုင်နက်ဖတ်တပေါ်တော်တာပဲတဲ့မျက်လုံးရှိနေတဲ့အတွက်ကြောင့်အစင်းနဲ့ထီတော်တာပဲအာရဏရလာတဲ့အတွက်ကြောင့်ဖတ်တာဖြစ်တော်တာပဲနားရှိနေတဲ့အတွက်ကြောင့်အသံနဲ့ထီတော်တာပဲနှာခေါင်းရှိနေတဲ့အတွက်ကြောင့်အနံ့နဲ့ထီတော်တာပဲရှားရှိနေတဲ့အတွက်ကြောင့်အရသာနဲ့ထီတော်တာပဲကိုယ်ရှိနေတဲ့အတွက်ကြောင့်အထီအတွေ့နဲ့ထီတော်တာပဲစိတ်ရှိနေတဲ့အတွက်ကြောင့်အတွေ့အကြံဓမ္မယုံနဲ့ထီတော်တာပဲထီလို့ဖတ်တာဖြစ်လာတဲ့အခါကျတော့ဖတ်တာပစ္စယဝေဒနာခံစားကြပြီကောင်းတော့လေဒုက္ခဝေဒနာခံစားကြတယ်အာယုံမကောင်းတော့လေဒုက္ခဝေဒနာခံစားကြတယ်
Kaung da ma kaung da ma hou de ale ale aitha misata yong ma jar de le upekha vedana ne khan sa jar de khan sa mu ma yet ma nei be ne kilita pwa ro da be de kaung de ayung ne twei de a kha jar de apaisa de phit la de tana de phit la de ma kaung de ayung ne twei de a kha jar de domanatta de phit la de pyabara de phit la de aitha misriya de phit la de da ha Kanzamu asengane sapiro boachara. Diniyama gilita boare neyave. Kaune ayoma jaro widena bisya tana subiro, tana pietelu. Mula abye hotare. Taso y ayone tidida, kaune ayon to gude mama hobe. Makaune ayone tuide a kajaro. Tomanata pieta ho. Diniya lima, loba piete, tota piete, moha piete. Mahana pite, deity pite, visi kisa pite, tina pite, odisa pite, ahirika, anutta basure, mashemu, machamuri, bore. Kilida seva, boyame, niyaha, kanzamu pipide aka, boro mabe. Rodi, kanzamu pipide akama, bolade diarigo, gilaido, abuduri. Ayone tibido, kanzala bide akama, tayozen, we bought that day. Parile Pongiro ten jatare abidamari tega tanso. Tokta ni ea apian than yours in Sevashide. Abidamani apian than yours in Sevashide. Tokta ni ea solution. Kama raga than yours in Kamaguma tamatate. Tayadi than yours in Tayabe. A single tamata. A tango tamata. A nango cominida. A yatako cominida. Swellanida. A tea trigo, swellanida, era gama ragatan yosembe. Ruba ragatan yosem. Ruba bawago, tongtata, ruba yamari. Ruba yamari, bawago, tongtanita, erima, swellanita, the botayati, ruba ragatan yosem. A ruba ragatan yosem, a ruba bombawa. Tilo a ruba bombawago, swellanita, temanita ha, than yosem to kube. Ruba yama pitchende, a ruba yama pitchende. Kama bongmabe, lupi chende, napi chende, sora muriha, a man who at nyozendi. Kudu kamu lone yen, ayone net hitu yen, tita yozendi, bone jar. Padiga tayozen, makonde ayone duero, toda piete, at at nyozenbe. Ayone tibiro, de yama man nangu, de yama man nangu, padiga pielade. Ayone tibiro, de yama man nangu. တရားမမှန်နိုင်တော့မာနဖြစ်လာတယ်မာနသည်တန်ရောစင်ပါထောင်လွှားလာတယ်ဝိစင်းရကလည်းယုံထွက်လို့မရအောင်ခြိထားမဲ့တရားမာနကြောင့်30တပုံမှာပြန်နှစ်သွားမယ်နှစ်မဲ့နေရာကတော့အပေပဲအဲ့ဒီတော့ဒေါသဆိုတာလေတန်ရောစင်မာနဆိုတာလေတန်ရောစင်ကုသိုလ်ကိုအကုသိုလ်လိုထင်နေတာအကုသိုလ်ကိုကုသိုလ်လိုထင်နေတာ စင်ရတရားကိုဖြစ်စေတတ်တဲ့အကြောင်းကိုချမ်းသာတရားဖြစ်စေတဲ့အကြောင်းလို့ထင်နေတာချမ်းသာဖြစ်စေမယ့်အကြောင်းကိုကြတော့ပင်ပန်းတယ်စင်ရတယ်လို့ဒီလိုထင်ရင်ထင်နေတာအဲ့ဒီလိုဖြစ်တဲ့လွဲမားတဲ့အယူဟာလဲဒိဋ္ဌိတန်ရောစင်တန္တရာဝုက္ကံလည်းမလွတ်စေအောင်စွဲချီထားမယ့်တရားပါပဲနောက်တစ်ခါသီလပတ္တပါရမတာတန်ရောစင်ကိုယ့်အကျင့်ကိုယ့်အလေးအထားကို ဆွဲလန်းတဲ့တန်ရောစင်ကိုယ်အလေးအထားမှာကောင်းတယ်ဘုရားရှင်လက်ထက်ကဆိုလို့ရှင်ခွေးလိုနေထိုင်ခြင်းကျင့်သုံးခြင်းဒီလိုမျိုးနေထိုင်ခြင်းဟာကောင်းတယ်အာသဝောကိုကုံစေတယ်လို့ကိုယ်အယူအဆကိုလွယ်မာသောအယူအဆတွေနဲ့ကျင့်သုံးကြတယ်ကိုယ်အယူဒါလည်းမြတ်တယ်ကိုယ်အကျင့်ဒါလည်းမြတ်တယ်လို့ပြောတတ်တာမျိုးတွေအကုန်ပါတယ်အဲ့ဒါဆိုရင်သီလပတ္တပါရမတာတန်ရောစင်ဖြစ်ပြီ ဝိသိကိစ္စတန်ရောစဉ်တန်တရားတွေရှိဘယ်ဟာယုတ်လဲလို့မသိတာတန်တရားဘယ်ဟာနံလဲလို့မသိတာတန်တရားဒီတရားတွေယုတ်လို့တိတိကျကျသိတော့မှတန်တရားပြောက်တာဒီတရားတွေနံလို့တိတိကျကျသိတတ်တော့မှတန်တရားပြောက်တယ်လို့ခေါ်တယ်တန်တရားကိုပြောက်စေခြင်းယင်းသိအောင်လုပ်ရတယ်နားလဲအောင်လုပ်ရတယ်ဥပမာအားဖြင့်ခြေလန်းတလန်းလန်းတဲ့နေရာမှာ ကြွားခြင်းအမှုအရာသည်ဝါရောတဲ့တွန်းထိုးလိုက်လို့ဖြစ်သွားတော့ယုတ်ဝါရောယုတ်
တွန်းထိုးမှုသဘောသာရှိသည်အဲ့ဒါယုတ်ကြွသွားမှန်းသိတာဒီနန်းလို့ကိုယ်တိုင်သိသွားတော့မှတန်တရာပျောက်တယ်လို့ခေါ်တာမဟုတ်ရင်ငါချက်တော့ဆိုတဲ့အစွဲနဲ့ပဲနေနေတဲ့အတွက်တန်တရာမပျောက်ဘူးလို့ခေါ်တယ်လှမ်းပြီးလှမ်းလိုက်တဲ့အမှုရာမှာဝါရော့တဲ့တွန်းလိုက်လို့ချက်တော့ကရွေ့သွားတာဒါကြောင့်ရွေ့လျောသွားခြင်းသဘောကိုဒါယုတ်လို့သိလိုက်တယ်ဝါရော့တလို့သိလိုက်တယ်အဲ့ဒီရွေ့သွားမှန်းသိလိုက်တာကနံလို့သိလိုက်တယ်ယုတ်တရားနဲ့နံတရားကိုကိုယ်တိုင်သိလိုက်တယ်တန်တရားရှင်းတယ်လို့ခေါ်တယ်အဲ့လှမ်းလိုက်တာကိုငါခြေတော်လို့ပဲဆွဲနေပြီးတော့ဘယ်ဟာယုတ်ဘယ်ဟာနံမှန်းမသိလိုက်တဲ့သူကတော့တန်တရားရှိသေးတယ်လို့ခေါ်တယ်အဲ့တော့ယုတ်နံမခွဲတတ်ခြင်းစင်ရခြင်းစင်ရခြင်းအကြောင်းတရားဆင်းရဲခြင်းချုပ်ခြင်းဆင်းရဲချုပ်ဖို့ရောက်စေတဲ့အကျင့်အဲ့ဒါတွေကိုမသိတာဒါလည်းပဲတန်တရာတရားပဲသေးသေးချာချာသိသွားရင်တန်တရာပြတ်သွားပြီတန်တရာပျောက်သွားပြီလို့ခေါ်တယ်အဲ့ဒီလိုမျိုးဇဝေဇဝါဖြစ်နေရတဲ့နားမလဲတဲ့ကြာကြာနာနာဆုံးဖြတ်ချက်ချလို့မရတဲ့သဘောတရားကလည်းတန်တရာဝတ်ကိုလဲစေသောတန်တရာဝတ်မှာနစ်စေသောခြိထားတဲ့ကြိုးတစ်ချောင်းပဲဥဒ္ဒစ္စတန်ရောစဉ်စိတ်ပြန့်လွင့်နေတယ်ဆိုတဲ့သဘောတရားဟာကုသိုလ်မဖြစ်စေတော့တဲ့အတွက်ကြောင့်ဆင်းရဲကိုဖြစ်စေတယ်။တမာတိမရစေတဲ့အတွက်ကြောင့်ဆင်းရဲကိုဖြစ်စေတယ်။ဒါကြောင့်စိတ်ပြန့်လွင့်မှုဆိုတာဟာလေတန်တရာဝတ်ထဲကနေယုံလို့မရအောင်ချီနှောင်ထားတဲ့ကြိုးတစ်ချောင်းပဲ။အဝိဇ္ဇာတန်ရောစဉ်ဆိုတာကတော့အဆိုးဆုံးပဲ။ဆင်းရဲတရားကိုမသိခြင်းဆင်းရဲဖြစ်စေတဲ့အကြောင်းကိုမသိခြင်းဆင်းရဲချုပ်ခြင်းကိုမသိခြင်းစင်ရချုပ်ရာကိုရောက်စေတတ်တဲ့အကျင့်ကိုမသိခြင်းဒီလိုမသိခြင်းသဘောတရားကိုကတန်တရာဝတ်ကယုံလို့မရအောင်ခြိထားသောအနောင်အဘွဲတစ်ခုပဲကြိုးတစ်ချောင်းပဲအဲ့တော့တုတ်တန်ဒီအပြင်တန်ရောစဉ်၁၀ပါးသွားတွေ့တယ်ကာမရာဂတန်ရောစဉ်ရူပရာဂတန်ရောစဉ်အရူပရာဂတန်ရောစဉ်ပဋိကတန်ရောစဉ်မာနတန်ရောစဉ်ဒိဋ္ဌိတန်ရောစဉ်သီလပတ္တပရမတတန်ရောစဉ်ဝိသိကိစ္စတန်ရောစဉ်ဥဒိစ္စတန်ရောစဉ်အဝိဇ္ဇာတန်ရောစဉ်ရဲ့လို့ကျိုးဆယ်ချောင်းအနောင်အဖွဲ၁၀ခုတုတ်တန်ဤအရာသွားတွေ့တယ်ဒီကျိုးတွေနဲ့ခြိထားတဲ့အတွက်ကြောင့်ယုံလို့မရဘူးအေးရာဖြစ်တော့အနောင်အဖွဲမရှိရာဖြစ်တော့အနုတ္တိယတရားတွေမရှိတော့နိဝရဏတရားတွေကင်းတော့ကိလေသာတရားတွေကင်းစင်တော့အေးချမ်းမှုစီကိုသွားမယ်အေးခြင်းပြီးလွတ်ခြင်းပြီးယုံမယ်ယုံလို့မရဘူးဘာလို့လို့ယုံလို့မရလဲဆိုတော့ကုသိုလ်ကောင်းမှုလုပ်နေရင်လည်းကာမဂုဏ်တောင့်တတဲ့ကာမဂုဏ်ဆွဲလန်းတဲ့ကာမဘဝကိုတက်မှတ်နေတဲ့ကာမရာဂတန်ရောစဉ်တန်လန်းဖြစ်နေတယ်ယုံခြင်းလေတရားအထုတ်တယ်ဇံတွေရတယ်ဝိစင်းရဲကနေယုံထွက်ဖို့ယုံလို့မရဘူးဘာကြောင့်ရူပဝဆရပုံတွေကိုရူပဝဆရဘဝတွေကိုတက်မှတ်နေယုံကျင်တယ်ယုံလို့မရအောင်အရူပဝဆရပြမဖြစ်ကျင်တယ်ပဲအဲ့ဒီကြိုးတွေနဲ့ချီနှောင်ထားတဲ့အတွက်ကြောင့်လွတ်ထွက်မသွားဘူးမလွတ်ဘူးမကျွတ်ဘူးပရိကတန်ရောစဉ်တရားရဖို့ကြိုးစားနေပြီမဲ့ဒေါသကမပြတ်ဘူးအဲ့ဒီဒေါသနဲ့ဆွဲချေထားတဲ့အတွက်ကြောင့်အေးအောင်ယုံကျင်တယ်ယုံလို့မရအောင်ကိုကတော့အေးကျင်ပြီလွတ်ကျင်ပြီယုံကြည်တယ်မာနခံနေတယ်မာနနဲ့ဆွဲချီထားတဲ့အတွက်ကြောင့်ယုံလို့ရမှာမဟုတ်ဘူးကိုယုံနေမဲ့ကိုအယူအဆကမှားနေပြန်တော့ယုံလို့မရပြန်ဘူးမလွတ်ပြန်ဘူးကိုကကိုအယူမှမှန်တယ်လို့တိလပ္ပရပါရမတာပြင်းထန်နေပြန်တော့လေကိုကျင့်တာမှတရားလို့ထင်တဲ့သူမျိုးသူများတွေကတရားမဟုတ်ဘူးလို့ထင်တဲ့သူမျိုးဒီလိုမျိုးထင်နေတဲ့အခါမှာလဲယုံကျင်ပေမဲ့ယုံလို့မရဘူးသူလည်းဒိဋ္ဌိတစ်မျိုးပဲကိုယ်ကလွတ်အောင်ယုံမယ်ဆိုပေမဲ့ဘယ်ဟာယုတ်လဲဘယ်ဟာနံလဲဘယ်ဟာကဖြစ်ခြင်းလဲဘယ်ဟာကပြတ်ခြင်းလဲကြာကြာနာနာမသိဘူးယုံလို့မရအောင်ဝိသိကိစ္စနဲ့ခြေထားတယ်လွတ်အောင်ကျွတ်အောင်ယုံကျင်တယ်ဥဒ္ဒိစ္စနဲ့ခြေထားတယ်ပြန့်လွင့်နေသောတရားတမာတိယူလို့မရသောတရားနဲ့ခြေနှောင်ခံထားရတယ်မယုတ်ယုံလို့မရဘူးကိုကတန်တရာဝတ်ကနေလွတ်ခြင်းပြီဒါပေမဲ့မသိမှုမောဟကခြေထားပြန်တယ်ဒါကြောင့်ကြောက်စရာကောင်းတယ်အဲ့ဒါတွေနဲ့အချီအနှောင်လည်းမခံပါနဲ့ကို
ကိုယ်ကိုယ်တိုင်ကလည်းသူများကိုမချီနှောင်ပါနဲ့ကိုယ်ကိုယ်တိုင်ကလည်းသူများကိုဒေါသနဲ့တွားပြီးတော့ချီနှောင်နေမာနနဲ့တွားပြီးတော့ချီနှောင်နေရာဂတွေနဲ့တွားပြီးတော့ချီနှောင်နေဒိဋ္ဌိနဲ့ချီနှောင်နေမာနနဲ့ချီနှောင်နေအများကြီးတွားပြီးတော့သူများကိုလည်းပဲတွားချီတတ်တယ်ဒီတရားတွေထဲမှာရာဂတရားတွေပါတော့ငါ့ကိုချစ်ပါငါ့ကိုတန်ရောစင်ထားပါငါအနာမနေပါစသည်ဖြင့်ချီနှောင်နေ ကိုယ်ဘာသာကိုယ်တော်မလို့ရတဲ့ကြားတဲ့သူတို့ဘာကိုယ်ပါမလို့အောင်ဆွဲချီထားတဲ့သဘောမျိုးဖြစ်တယ်အဲ့ဒီလိုမျိုးတွေချီနှောင်တဲ့အခါကျတော့ကျိုးတစ်ချောင်းချီမိရင်တစ်ချောင်းစာဆင်းရဲတယ်ကျိုးနှစ်ချောင်းချီမိရင်နှစ်ချောင်းစာဆင်းရဲတော့တာပေါ့တစ်ချောင်းနဲ့တောင်ယုံလို့မလွယ်တာနှစ်ချောင်းနဲ့ဆိုပိုခက်မယ်ဆိုတာဒါယုတ်တိအကြဆုံးပဲအဲ့တော့လူတစ်ယောက်ကိုတန်ရောစဉ်ဖြစ်တယ် ဖြစ်ထားတဲ့တန်ရောစဉ်ကတယောက်ကြောင့်တောင်သောကပဲအများကြီးဖြစ်ရတယ်တယောက်ကြောင့်တောင်မှပူပန်မှုတွေအများကြီးဖြစ်ရတယ်နောက်တယောက်ကိုတန်ရောစဉ်ထားပြန်ပြီနောက်တယောက်ကိုတန်ရောစဉ်ထားပြန်ပြီဘာတွေနဲ့တန်ရောစဉ်ထားလဲဆိုတော့တဏှာရာဂနဲ့တန်ရောစဉ်ထားတာပေါ့ချစ်တယ်ဆိုတာတဏှာရာဂပဲအဲ့တော့တဏှာရာဂနဲ့လည်းပဲတန်ရောစဉ်ချီထားတယ်ချီထားတော့ချီတဲ့သူလည်းပဲမလွတ်လပ်ဘူးအချီခံရတဲ့သ
ခံရတော့သူတွေပြောတယ်ဆိုတာဘယ်နေရာမှာမရှိပါဘူးဖိရင်ကြွတက်တဲ့သဘောတရားရှိကြတာပဲခြေထားရင်ယုံထွက်တတ်တဲ့သဘောတရားရှိကြတာပဲဒီတော့ဘယ်သူကိုမှခြေနှောင်ထားဖို့မကြိုးစားပါနဲ့ခြေနှောင်ထားတဲ့သူကိုယ်တိုင်ကလည်းပဲစိတ်မလွတ်လပ်ပါဘူးလွတ်သွားမှာဆိုလို့လွတ်သွားမှာဆိုလို့ ਨੇ ဆိုရင်တော့ကဖြစ်အခြေခံထားတဲ့သူကလည်းစိတ်ညစ်ပါတယ်မလွတ်လပ်ဘူးမလွတ်လပ်ဘူး ਨੇ စိတ်ညစ်ကြတယ်အဲ့တော့အေဂျန့်မှုစီကိုသွားတယ်ဆိုတာကစိုးရင်စရာမရှိတော့မှအေဂျန့်တော်ကိုစိုးရင်စရာတွေဖြစ်အောင်အများကြီးခြေနှောင်ထားကြတဲ့အခါကျတော့စိုးရင်မှုတောကကနေမလွတ်နိုင်ကြဘူးပူပန်မှုတွေနဲ့စိတ်ညစ်မှုတွေနဲ့အလိုမကျမှုတွေနဲ့ဒါတွေနဲ့ပဲတန်တရာလည်နေပြီးတော့နောက်ဆုံးတော့ကိုယ့်ရဲ့လာရသည်အပေလေးပါဖြစ်သွားရတယ်မတန်ပဲနဲ့ရောက်သွားရတယ်တဘာဝတရားတွေကိုတဘာဝတရားတွေအတိုင်းလက်ခံထားနိုင်ပြီးတော့ဖြစ်ရမယ့်သဘောတရားတွေအကြောင်းရှိရင်ဖြစ်လိမ့်မယ်ပြည့်ရမယ့်သဘောတရားတွေအကြောင်းရှိရင်ပြတ်မှာပဲဖြစ်ကြောင်းပါလာရင်ဖြစ်မယ်ပြတ်ကြောင်းပါလာရင်ပြတ်မှာပဲဖြစ်ချိန်တန်လို့ဖြစ်တဲ့အရာကိုလည်းမဖြစ်ပါနဲ့လို့တားလို့မရဘလို့ပြစ်ချိန်တန်လို့ပြတ်တဲ့အရာကိုလည်းမပြတ်ပါနဲ့လို့တားလို့မရဒါတွေကိုနားလည်ထားမယ်ဆိုရင်ဘယ်လိုအရာမျိုးကိုမဆိုတဘာဝအတိုင်းပဲလက်ခံထားတာကောင်းတယ်ရှိနေသေးရင်ရှိနေသေးသလိုဆက်ဆံမယ်မရှိတော့ရင်မရှိတော့သလိုတန်ရောစဉ်ဖြတ်နိုင်ရမယ်တခြားသူတယောက်နဲ့ပတ်သက်ပြီးကုတ္တန်တံမှာဖြစ်စေမဲ့ချီနှောင်မှုတွေထားကြလို့ဆိုပြီးတော့ဒေါသထွက်တဲ့ပရိကတန်ရောစဉ်မချီခံရပါစေနဲ့ငါဘောမှာဒီလိုလုံးလို့ဆိုပြီးတော့ခံပြင်းတဲ့မာနစိတ်တွေအချီခံရတာဖြစ်တဲ့အတွက်ကြောင့်အချီမခံရပါစေနဲ့ငါလင်ငါသားငါမယားငါအိမ်ငါခြံစသည်ဖြင့်ဒီလိုဆွဲလန်းမှုတွေကြောင့်ဆင်းရဲရတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီလိုအယူအဆွဲအလွဲတွေနဲ့လည်းပဲအချီနှောင်မခံပါနဲ့ဒီလိုမျိုးတွေအပုဒ်တွေနဲ့ပဲချီနှောင်ခံရတဲ့အတွက်ကြောင့်မလို့တန်တရာကရှည်တဲ့ရှည်ရှည်တဲ့ရှည်သွားတာတဏတရားရဲ့မာနတရားရဲ့ဒိဋ္ဌိတရားရဲ့ဟာတန်တရာကိုချက်ပြစ်လိုက်တဲ့ပပင်စတရားလို့ခေါ်ထားပါတယ်ဘုသူကိုပဲချစ်ချစ်တန်တရာရှိရောမယ်ချစ်ရင်တန်တရာရှိမယ်ဆွဲလန်းရင်တန်တရာရှိမယ်ဘာကြောင့်လဲတဏှာဒီတန်တရာရှိစေတယ်ဒါကိုရှိခြင်းလဲရှိပါစေတော့မချစ်ပဲမနေနိုင်ဘူးဆိုလို့ရှိရင်တော့တရားမထီတော့စေမတူတော့လူနာနဲ့တူသွားပြီဒီဘဝမှာကြုံနေတဲ့နေ့စဉ်ရင်ဆိုင်နေရတဲ့ပြဿနာတွေတောင်မှတန်ဝေကမရနိုင်ဘူးဖြစ်တဲ့သူမျိုးဆေးတိုက်လို့မရတော့ကာမယောဂကိုရင်းနာကုယာနတိဆေးမရှိဆိုတဲ့အတိုင်းတတိနဲ့ပညာနဲ့ပြန်ပြီးတော့ကုနိုင်ပါမှပြောင်းမှာဒါကလည်းပဲအာယုံမပြောင်းတက်ခင်ကာလကတော့ဟုတ်တယ်လို့ပဲမေ့လို့မရဘူးဘုန်းကြီးတို့ငယ်ဘဝကတည်းကလည်းမေ့လို့မရတဲ့ကိစ္စတွေအများကြီးရှိခဲ့တာကိုဒ
ဒီခါမှာကိုယ်ကစဉ်းစားလိုက်တယ်ဘုရားလက်ထက်တုန်းကသူတော်ကောင်းကြီးများဒုက္ခဒုက္ခမျိုးစုံကြုံခဲ့ကြတဲ့သူတော်ကောင်းကြီးများနောက်ဆုံးတရားရသွားကြအယံချမ်းသာနေတော့အရှင်သာရိပုတ္တရာနဲ့အရှင်မဟာမောက္ကလံတို့လိုမျိုးအရှင်မဟာကတ္တဗာတို့လိုမျိုးချမ်းသာတော်မျိုးယောကစဉ်းစားလာတဲ့သူတွေတောင်းမှာဒီချမ်းသာမှုတည်လေကြာရှည်တည်တော့အရာမဟုတ်ဘူးလို့တစ်ချက်မြင်လိုက်ကြတာနဲ့တန်ဝေကရပြီတရားအားထုတ
တတ်ကသူတော်ကောင်းကြီးတွေလည်းကောင်းတာတွေလည်းကြုံကြတယ်ဆိုးတာတွေလည်းကြုံကြတယ်နေ့စဉ်ကြုံနေတဲ့အရာတွေပေါ်မှာတန်ရောစင်တွေဖြတ်ချထားခဲ့ပြီးတော့အချီနောက်မခံပဲယုံခဲ့လို့လွတ်ခဲ့ကြတာကိုကိုရီးယားဒီနေ့မျက်မှောက်ကြုံနေတဲ့လူတွေအကုန်လုံးမှလည်းပဲချီနောင်မှုတွေကိုကိုဆင်းရဲဖြစ်စေသည်လို့သိတာနဲ့တပြိုင်နက်ယုံနိုင်အောင်ယုံရမယ်ဖြတ်နိုင်အောင်ဖြတ်ကိုဖြတ်ရမယ်ဒီတရားတွေကိုမဖြတ်နိုင်သမျှတန်ရောစင်မဖြတ်နိုင်သမျှကာလပတ်လုံးလူဘဝရရင်တော်သေးတာပေါ့ပြိတ္တဘဝရောက်သွားရင်ဘယ်နဲ့လုံးမလဲတရိစ္ဆန်ဘဝရောက်သွားတော့ကိုဖြစ်ချင်သလားအပင်ငရဲမှာနှစ်ရှည်လာများကာလပေါင်းများစွာကြာညာအောင်ကြက်ရမယ်ဆိုရင်ရောကြက်ချင်လားကြက်နိုင်သလားမေးရမှာပေါ့ဖြစ်လာမလားဖြစ်မလားမလားဘယ်သူမှအတိအကျမပြောနိုင်ပေမဲ့အကုသိုလ်လှုပ်ထားရင်တော့အကုသိုလ်အကျိုးတော့ရတော့မှာပဲကုသိုလ်လှုပ်ထားရင်ကုသိုလ်အကျိုးတော့တမလုံးမှာခံစားရတော့မှာပဲဒီလိုမျိုးတွေဖြစ်စေတဲ့နေရာတွေမှာမဆုံးနိုင်သောဆင်းရဲတွေကိုပဲထပ်ခါထပ်ခါတွေ့နေမှာဖြစ်တဲ့အတွက်ကြောင့်ဖခင်အဆရှိတဲ့သူတော်ကောင်းကြီးတွေကတော့မဆုံးနိုင်တော့ဘူးဆုံးအောင်ဖြတ်တော်မယ်ဆိုတန်ရောစဉ်ဖြတ်ချပလိုက်သေတ္တတမင်းသားဆိုရင်ယသောဒရာနဲ့တားတော်ရာဟုလာလေးကိုတန်ရောစဉ်ဖြတ်ချပလိုက်တယ်နန်းစည်းစိမ်တန်ရောစဉ်ဖြတ်ချပလိုက်တယ်ပိပလိလူလင်ဖြစ်တဲ့အရှင်မဟာကတ္တပလောင်းလျာဆိုရင်လည်းပဲသူ့ရဲ့ဇနီးမယားကိုလည်းတန်ရောစဉ်ဖြတ်ချပလိုက်တယ်။ပိုင်ဆိုင်သားတဲ့စီးစိမ်ချမ်းသာတွေကိုလည်းတန်ရောစဉ်ဖြတ်ချပလိုက်တယ်။ဥပတိတနဲ့ဂေါလိတာဆိုတဲ့အရှင်သာရိပုတ္တရာလောင်းလျာနဲ့အရှင်မဟာမောကလန်လောင်းလျာတို့ဒီလည်းပဲသူတို့ရဲ့တထေသားစီးစိမ်တွေကိုဖြတ်ချပလိုက်တယ်။အကုန်လုံးကြုံခဲ့သောဆင်းရဲတွေကိုဖြတ်ချပလိုက်တဲ့သူတွေမှလည်းပတာစာရီတို့၊ကိတာဂေါဓမီတို့သေးဆုံးသွားတော့သူတွေအတွက်ပူဆွေးနေရတဲ့ဆိုရင်တော့ကတွေကိုဖျောက်ချန်တော့အဲ့ဒီတန်တာစိတ်တွေကိုဖြတ်ချပလိုက်တယ်အတိတ်ကိုပြန်ပြီးတော့တွေးနေတတ်တဲ့အရာမျိုးတွေကိုဖြတ်ချပလိုက်တယ်ဆွေးလန်းမှုတွေကိုဖြတ်ချပလိုက်တယ်တန်ရောစင်တွေကိုဖြတ်ချပလိုက်တဲ့အခါမှာတရားကိုတန်းပြီးတော့မြင်တော့တာပဲဒါကြောင့်ချီနှောင်ခံရတယ်ဆိုတာမကောင်းသောတရားတတ်တာဖြစ်တယ်အချီနှောင်မခံပါနဲ့ကိုကိုကောင်ကိုကိုတိုင်းကလည်းပဲသူများတွေကိုလိုက်ချီဖို့မကြိုးစားပါနဲ့ပူလောင်ပါတယ်စဉ်းစားလိုက်ကြည့်လိုက်ပါဦးနေ့စဉ်နဲ့အမျှကိုအလုတ်ကလေးကိုလှုပ်ကိုတရားလေးကိုနှလုံးသွင်းကိုဖျားလေးကိုရှ िख ိုးဖျားပန်းလေးကရေချမ်းလေးကဆွမ်းတော်လေးကကုသိုလ်ကောင်းမှုလှုပ်စီဝါရေးလေးလှုပ်လိုက်လူမှုရေးလေးလှုပ်လိုက်တရားဖျားတရားအာယုံဘက်ကိုအာယုံပြန်ပြုတ်လိုက်ဘာမှနောက်ကိုပြန်လှည့်ကြည့်လို့ရှင်တွေ့တာဆရာမရှိတဲ့ပုံမျိုးနဲ့နေရတာမကောင်းဘူးလားအဲ့ဒါကောင်းတာပေါ့တနေ့တနေ့မှာတန်တရာပြည့်စေသောကုသိုလ်ကောင်းမှုတွေကိုလှုပ်ပြီးပြီနိဗ္ဗာန်ကိုရည်မှန်းပြီးတော့လှုပ်တဲ့ကုသိုလ်တွေစုလာမိပြီနိဗ္ဗာန်အကြောင်းကိုအထောက်အပံ့ပြုစေမဲ့ကုသိုလ်ကောင်းမှုတွေစုလာမိပြီကျဉ်းနှံ့မှုနဲ့ပီတိနဲ့ဒုက္ခနဲ့ဒါတွေနဲ့ပဲကြော်ဖြတ်လာအောင်ကြိုးစားရတာကောင်းတာပေါ့ဘဝတစ်ခုကိုပူလောင်စွာနဲ့နေ့တွေကြော်ဖြတ်နေရမယ်အစာအေးချမ်းမှုနဲ့ကြော်ဖြတ်ခြင်းတည်းဆိုတန်ရောစဉ်ဖြတ်ကိုဖြတ်ရမယ်ဒီနေရာမှာမှအဘိဓမ္မာနည်းအရာတန်ရောစဉ်တွေကိုဘုန်းကြီးထပ်ပြီးတော့ရှင်းပြခြင်းတယ်အဘိဓမ္မာဘက်မှာလည်းတန်ရောစဉ်တရားတွေဟောထားတယ်ကာမရာဂတန်ရောစဉ်ကာမဂုဏ်တရားတွေကိုတတ်မှတ်တတ်တဲ့ကာမရာဂသည်တန်တရာဝတ်ကယုံလို့မရတဲ့တန်ရောစဉ်ပါပဲအဲ့တော့ချစ်တာတွေခင်တာတွေစွဲလန်းတာတွေအကုန်ပါသွားတယ်ဘဝရာဂတန်ရောစဉ်ဘဝတွေကိုတောင့်တတာလူဘဝရပါစေနတ်ဘဝရပါစေမြမဘဝရပါစေဆိုတဲ့ဘဝတွေကိုဆွဲလန်းတဲ့တောင့်တတဲ့တတ်မှတ်တဲ့သဘောတရားဟာတန်တရာဝတ်ကယုံလို့မရတော့တန်ရောစဉ်တွေပဲပဋိကတန်ရောစဉ်ဒေါသတရားအဘိဓမ္မာနီးမှလည်းဒေါသထွက်တယ်ဆိုတာတန်ရောစဉ်ပဲဒေါသဒီဟုသောသဘောတရားကြောင့်အခြေခံရပြီး
ပဲမချီမလဲဒေါသကများသောအပြင်အပယ်မချီတာပေါ့ငရဲမချီတာပေါ့ဒေါသများများပွားလေငရဲရောက်ဖို့တေးကြလေပဲဒါကြောင့်ပရိကတန်ရောစဉ်ဆိုတာကိုယ့်ကိုတန္တရာဝတ်ကယုံလို့မရအောင်ချီတာတဲ့အနောင်ဘွယ်တကူပဲမာနတန်ရောစဉ်တုတ်တန်ဤအရာတန်ရောစဉ်တဲမှာလည်းပါတယ်အခုအဘိဓမ္မာဤအရာတန်ရောစဉ်တဲမှာလည်းပဲပြန်ပါတယ်နည်းနည်းလေးရှိနည်းနည်းလေးမောက်ပါတယ်များများရှိရင်များများမောက်ပါတယ်ပညာတတ်တော်ပညာကြောင့်မောက်ပါတယ်စည်းစိမ်ရှိတော့စည်းစိမ်ကြောင့်မောက်ပါတယ်အတိုင်းဝိုင်းကောင်းတော့အတိုင်းဝိုင်းကြောင့်မောက်ပါတယ်ဘယ်လိုနည်းနဲ့ပဲမောက်ပါမောက်ပါမောက်ပါသူမှန်သမျှအပေကြမည်မောက်ပါခြင်းသဘောတရားသည်ကုသိုလ်မဟုတ်မောက်ပါခြင်းခတ်ထန်ခြင်းသဘောတရားမှန်သမျှသည်တန္တရာဝတ်မှာအချီခံရသောဝိဇင်းရဲ့ကိုကြစေတော့ကြိုးတချောင်ဖြစ်တယ်ဒါကြောင့်မလို့အရာရာသည်မမြဲခြင်းသဘောတရားသာဖြစ်တယ်ဆိုတဲ့အနိစ္စပညာများများပွားပေးရတယ်ဘယ်အရာမှတည်မြဲတယ်ဆိုတာမရှိဘူးလူလည်းမမြဲဘူးနတ်လည်းမမြဲဘူးရေမြေတောတောင်တဘာဝတွေလည်းမမြဲဘူးအမြဲတမ်းပြောင်းလဲဖောက်ပြန်နေကြတယ်မြစ်တွေဆိုလို့ရှိရင်မြစ်ကြောင်းတွေပြောင်းလဲကုန်တယ်သမုဒ္ဒရာတွေဆိုလို့ရှိရင်လည်းဒီလိုသူရဲ့ဖြစ်ပြနေတဲ့အရာတွေဖြစ်တည်နေတဲ့အရာတွေကျူရင်းပျက်စီးပြောင်းလဲဖောက်ပြန်နေကြတယ်။ကဘာမြေပြင်လည်းပဲဒီတိုင်းပဲယူရင်းပျက်စီးပြောင်းလဲဖောက်ပြန်နေကြတယ်။ရာသီဥတုတွေလည်းပဲယူရင်းပျက်စီးပြောင်းလဲဖောက်ပြန်နေကြတယ်။လူတွေရဲ့စိတ်ဓာတ်တွေလည်းပဲယူရင်းပျက်စီးပြောင်းလဲဖောက်ပြန်နေတယ်။ကိုယ်နဲ့ပတ်သက်တဲ့သူတွေမှန်သမျှတွေလည်းယိုယွင်းပျက်စီးပြောင်းလဲဖောက်ပြန်နေတယ်။စက္ကမလတ်အမျိုးမျိုးပြောင်းလဲနေတယ်။အဲ့ဒီမမြဲခြင်းကိုများများပွားပေးဖို့လိုပါလိမ့်မယ်။မမြဲခြင်းကိုများများပွားထားမှတန်ဝေကရမှာဒီတော့မှမာနကျိုးမှာမာနမရှိမှယုံကယုံလို့ရမှာမာနရှိနေတဲ့အခါကျတော့မာနဆိုတာတန်ရောစဉ်တန္တရာဝစင်းရဲ့မှာခြိထားတဲ့တရားယုံလို့မရတဲ့တရားတစ်ခုပါပဲဒိဋ္ဌိတန်ရောစဉ်အယူလွဲနေသောသဘောတရားကုသိုလ်ကိုကုသိုလ်လို့မထင်ဘူးအကုသိုလ်လို့ထင်တယ်အကုသိုလ်ကိုအကုသိုလ်လို့မထင်ဘူးကုသိုလ်လို့ထင်တယ်တလွဲတွေလိုက်ထင်နေတဲ့ဒိဋ္ဌိတရားတွေလည်းတန္တရာဝတ်ကယုံလို့မရနိုင်ဘူးကို့အယူဆကို့အကျင့်မှကောင်းတယ်လို့ယူဆတဲ့သီလပတ္တပရမတ္တတန်ရောစဉ်ဟာလည်းဝိဇင်းရဲ့မှာနစ်စေတဲ့တရားပါပဲဝိစီကိစ္စတန်တရားဖြစ်နေတဲ့သဘောတရားသည်ဝိဇင်းရဲ့မှာခြိထားတတ်တဲ့သဘောတရားပါပဲနောက်ထပ်အဘိဓမ္မာနည်းမှာတိုးလာတဲ့တန်ရောစဉ်လေးတွေကတော့အိတ်တာတန်ရောစဉ်သူတို့ဘာအပြစ်ကိုမြင်တတ်တဲ့ညူစုတတ်တဲ့အိတ်တာသည်တန်တရာဝိဇင်းရဲ့ကယုံလို့မရအောင်ခြိထားတတ်တော့ကြိုးတချောင်းဖြစ်ပါတယ်ဒါကြောင့်လောကမှာများသောအပြင်ကတော့သူများအပြစ်ကိုပြောတာများတာကိုကိုယ်အပြစ်ကိုမပြောကြဘူးသူများအပြစ်ကိုတော့မြင်တတ်တယ်ကိုယ်အပြစ်ကိုတော့မမြင်တတ်ကြဘူးပြောတယ်ပြောကြသလားမမင်းနဲ့သူများအပြစ်ကြီးပဲကိုယ့်ကိုယ်ကိုပြန်ကြည့်တော့၆ပြစ်ကင်းတဲလဲစင်လည်းမဟုတ်အမှန်ကဖရာတပြည့်ဆိုတာကိုယ့်အပြစ်ကိုပဲကိုယ်ပြန်ဆင်းခြင်းပြီးတော့ကိုယ့်ဘာသာကိုမအေးသေးရင်အေးအောင်ကြိုးစားမယ်ကိုယ့်ဘာသာကိုတန်ရောစဉ်တွေကနေပြီးတော့မယုံနိုင်သေးရင်ယုံနိုင်အောင်ကြိုးစားမယ်မဖြတ်နိုင်သေးသောတန်ရောစဉ်တွေကိုတဖြည်းဖြည်းချင်းဖြတ်လို့ရအောင်ကြိုးစားမယ်ဒါကုတောင်းဝင်ဒါဗုဒ္ဓဘာသာအပေါင်းတို့ရဲ့တောင်းဝင်မေးလိုက်ရင်နိဗ္ဗာန်သွားမယ်လို့ပြောတာကိုနိဗ္ဗာန်ဆိုတဲ့နေရာမှာတန်ရောစဉ်မှာမရှိတာဒါရှိတော့နိဗ္ဗာန်သွားမယ်ဆိုရင်တနေ့နဲ့တနေ့တနေ့နဲ့တနေ့တန်ရောစဉ်ဖြတ်သွားရမှာပဲဖြစ်လို့ရအောင်နေရမှာပဲဒီတော့အခုတန်ရောစဉ်တွေလည်းဖြတ်ရမယ်တရားတွေပဲသူများအပြစ်တွေမြင်နေတဲ့အိတ်သာအနာလိုဝန်တိုပြီးတော့ကိုယ့်ပစ္စည်းကိုမပေးနိုင်မကမ်းနိုင်ဖြစ်တဲ့နှမျောဝန်တိုမှုမစ္စရိယာတွေလည်းတန်ရောစဉ်တရားပဲအဲ့တော့တန်ရောစဉ်တွေအများကြီးတွေ့လာပြီနောက်ဆုံးတန်ရောစဉ်ကတော့အဝိဇ္ဇာတန်ရောစဉ်ဘယ်တရားတွေကတန်ရောစဉ်တွေလဲလို့သိလာပြီကိုယ်ကိုပဲကြိုးတွေနဲ့ခြိထားတယ်လဲစဉ်းစားကြည့်အဘိဓမ္မာနည်းအရာတန်ရောစဉ်တွေတဲ့မှာကာမရာဂတန်ရောစဉ်ကိုအခြေခံရလားအခြေမခံရဘူးလားအစင်းတွေကို
ကိုတွေ့တာထားတဲ့အဆင်းတွေရှိနေသလားရှိရင်အခြေခံနေရတယ်အတန်တွေကိုလည်းပဲตายနေတယ်တက်မနေတယ်အတန်မျိုးရှိသလားရှိရင်အခြေခံနေရတယ်အနံ့အယတာအထိတွေ့အဲ့ဒီတရားတွေတစ်ခုခုနဲ့ပတ်သက်ပြီးကိုตายနေတဲ့အရာတစ်ခုခုရှိသလားရှိရင်ကာမရာဂတန်ရောစင်နဲ့အခြေခံထားရတယ်လို့သာမှတ်ပါမလွတ်တော့ဘူးဘဝရာဂတန်ရောစဉ်ကိုဘဝတွေကိုတောင်းတနေလားကိုကိုကိုမေးဘဝတွေကိုတောင်းတနေတယ်ဆိုရင်ဘဝပြတ်ခြင်းကိုမတောင်းတာပဲနဲ့ဘဝရခြင်းကိုသာတောင်းတတယ်ဆိုရင်ဘဝရာဂတန်ရောစဉ်ရှိနေတယ်အချီခံစားရတယ်လို့သတ်မှတ်လိုက်ပါဒေါသထွက်တတ်သလားအများစုထွက်တတ်ပါတယ်ထွက်တတ်တဲ့ဒေါသကိုပယ်တတ်သလားအများစုမပယ်တတ်ဘူးဒီတော့ပယ်တတ်အောင်ကြိုးစားပါထေကနေရှိဒေါသထွက်တတ်တယ်ဆိုလို့ရှင်ကိုဟာအခြေခံထားရတဲ့သူတယောက်လို့ကိုကိုကိုတတိပေးလိုက်ပါဒေါသတစ်ချက်ထွက်မဲ့ကြံလိုက်အခြေခံရပြီဒါမှကြောက်စရာကောင်းတာကဒေါသဘယ်မှာသွားချီလဲငရဲမှာသွားချီတယ်ဒေါသတစ်ချက်ထွက်ခြင်းသည်ငရဲလန်းကိုအရှိမနည်းနည်းရှိရှိစက်ခင်လိုက်တယ်လို့ပဲသတ်မှတ်ပါဒေါသတစ်ခါထွက်တိုင်းငရဲလန်းစက်ပြီးတော့ခင်းသွားတယ်ဒေါသတစ်ခါထွက်တိုင်းငရေလန်းဆက်ပြီးတော့ခင်းသွားတယ်လို့သာသတ်မှတ်ပါဒီတော့ဒေါသကိုအပယ်ကျစေသောတရားဆိုပြီးတော့ပယ်နိုင်အောင်ကြိုးစားရမယ်ဒေါသထွက်တတ်တယ်ဆိုလို့ရှိရင်ဒါဟာကိုယ့်ကိုခြိထားတဲ့ကြိုးတစ်ချောင်းကိုယ်မှာတန်ရောစင်တစ်ခုခြိထားပြီလို့သတ်မှတ်ထားပါမာနာကြီးတတ်သလားနိုင်တဲ့သူကလည်းနိုင်တဲ့အလျောက်မာနာတရှိတယ်ဟိနမာနာလို့ခေါ်တယ်ငါကိုသူနှိမ်တယ်ငါကိုသူချိုးချိုးဖဲ့ဖဲ့ပြောတယ်ငါကိုသူအထင်သေးတယ်အဲ့ဒါဟိနမာနာလို့ခေါ်တယ်မခံချင်းစိတ်နဲ့ပြန်ပြီးတော့ဖြစ်နေတဲ့မာနာဒါဆိုရင်မာနာနဲ့အခြေခံထားရတယ်လို့သတ်မှတ်ပါ तू ကဘယ်လိုလူမျိုးမလို့လဲ तू နဲ့ငါနဲ့တန်းတူပဲဥစ္စာ तू လည်းပဲဒီအဆင့်အတန်းပဲငါလည်းပဲဒီအဆင့်အတန်းပဲ तू ကငါတည်းများဘာပါနေလို့လဲဆိုတဲ့အရာမျိုးသည်တတိတာမာနာလို့ခေါ်ပါတယ်ไอ้ตริตามานะนี่แหละเป็นตันตระวิสิญเยมาจ่าอองฉีทาได้โจตะจองมาเลยตรุโลอเส้นตันเนี่ยเนี่ยง่ากูดิโลပြောยะดล่ะบลูอเส้นตันชี้ได้ตูดิไม่รู้เลยอเน่งจ่าได้ตูดิบาออกดันซาดิบาสาธิဖြင့်อเม่งกามีပြီးတော့ထောင်ล้วตัดတဲ့ตဘောကปณีตมานะလို့ခေါ်တယ်มานะ3ပါးရှိတယ်အဲ့ဒီมานะဘလူมานะမျိုးပဲရှိပါစေตันตระวิสิญเยကเนี่ยမหลွတ်တော့မာနသည်ကိုယ်ကိုတန်တရာဝစင်းရဲမှာခြိထားတတ်တဲ့တရားလို့ခံယူထားလိုက်ပါအဲ့တရားနဲ့ခြိနှောင်ခံနေရသလားအခြိနှောင်မခံရဘူးလားနေ့စဉ်မေးပါကိုယ့်ကိုယ်ကိုအခြိခံရတော့မယ်ဆိုလို့ရှိရင်တတိထားပြီးတော့မာနကိုပယ်နိုင်အောင်ကြိုးစားပါမာနကိုပယ်နိုင်တာကတော့မမြဲခြင်းပွားပေးတာတစ်ခုပဲရှိတယ်အဲ့တော့မာနတန်ရောစင်နဲ့ကိုယ်အခြိခံရရတယ်နောက်ထပ်အယူအဆွဲလွဲတဲ့ဒိဋ္ဌိတန်ရောစဉ်တွေနဲ့အခြေနှောင်ခံတာရတယ်ဆိုတာကအိတ်တာမစ္စရိယတရားတိလဲတန်ရောစဉ်ပဲတဲ့တလောကလုံးပွက်လောညံနေတာဘယ်တရားကြောင့်ပွက်လောညံနေတာလဲဆိုတော့အိတ်တာမစ္စရိယကြောင့်သူစားရင်မရှူစိမ့်သူဝိရရင်မရှူစိမ့်သူတပါးအောင်မြင်ရင်မရှူစိမ့်အမြဲတမ်းမနာလိုအိတ်တာမစ္စရိယတွေနဲ့သာစကားတွေပြောကြအလုပ်တွေလုပ်ကြသူများအဖြစ်ကိုထိုင်ပြောပြီးတော့ပဲပျော်မွေ့နေကြတာအပေကြမှာအဲ့သူများအဖြစ်ကိုမပြောဘဲနဲ့ကိုမနေနိုင်ရေတော့ပြောနေရမှာကျင့်တတ်တာအပေစားတတ်တတ်ပါပဲသူများအကြောင်းပြောတာပျော်နေသေးသလားသူများအကြောင်းပြောရတာပျော်နေသေးတယ်ဆိုရင်ငရဲသွားဖို့ပျော်တယ်လို့ပဲသတ်မှတ်ရတယ်သူများကိုပုတ်ခတ်တိုက်ခိုက်နေရတာပျော်နေလားသူများကိုပုတ်ခတ်တိုက်ခိုက်နေရတာပျော်နေတယ်ဆိုရင်ငရဲသွားဖို့ကိုအဆင်သင့်ပဲလို့ပြောတာလည်းအတူတူပါပဲအဲ့တော့သူများကိုမနာလိုနေရတာအရန်ပူလောင်တာကိုဒီဘဝလည်းပူလောင်နေတယ်နောက်ဘဝလည်းငရဲပဲကြာသွားမှာအိတ်တာမစ္စရိယတရားသည်နိဗ္ဗာန်မရစေဘူးအဲ့ဒါသည်အဘိဓမ္မာနိအယသန္တရာဝုစင်းရဲ့မှာချီနှောင်မဲ့တန်ရောစင်တွေလို့သဘောထားပြီးတော့အိတ်တာမစ္စရိယနဲ့အချီနှောင်မခံပါနဲ့ကိုကိုကိုအိတ်တာမစ္စရိယနဲ့ပြန်ပြီးတော့မချီနှောင်ပါနဲ့လူတွေဒီတရားမသိတဲ့အခါကျတော့အဲ့ဒီအကုသိုလ်တွေနဲ့ကိုကိုကိုချီနှောင်နေကြတယ်ကို
ကိုယ်ကိုယ်တိုင်ကိုယ်လည်းပဲချီနှောင်မိကြတယ်သူတစ်ပါးတွေကိုလည်းပဲချီနှောင်ဖို့ကြိုးစားနေကြတယ်မချီနှောင်ပါနဲ့အရန်ပူလောင်တဲ့တရားတွေပါကြောက်စရာလည်းအရန်ကောင်းတဲ့တရားတွေပါလုံတုံးလာတော့ပျော်ပျော်ပါပါလုံလိုက်တာပဲခံရတဲ့အခါကျတော့လည်းပဲရဲရဲဆက်ဆက်ပြင်းပြင်းထန်ထန်ခံရပါလိမ့်မယ်ကြည့်တော့တန်တရာဝတ်မပြတ်သေးဘူးဆိုရင်တော့အနှိမ့်ကနေပြီးတော့မလဲရအောင် ပြင်းပြင်းထန်ထန်ကြမ်းကြမ်းတန်တန်ဒုက္ခတွေကိုမခံစားရအောင်တန်ရောစဉ်ကိုအတတ်နိုင်ဆုံးဖြတ်ပါချီနှောင်ထားတာတွေကိုဖြည့်ပြလိုက်ပါချီထားတဲ့ကြိုးတွေကိုဖြတ်နိုင်အောင်ကြိုးစားပါမသိခြင်းအဝိဇ္ဇာတန်ရောစဉ်ကြောင့်တန္တရာတွေလဲလိမ့်မယ်အဝိဇ္ဇာပစ္စယာသင်္ခါရာသင်္ခါရာပစ္စယာဝိညာဏံဝိညာဏပစ္စယာနာမရူပံနာမရူပပစ္စယာသလယရဏံသလယရဏပစ္စယာဖတ်သောဖတ်တာပစ္စယာဝေဒနာ မသိမှုအဝိဇ္ဇာကြောင့်ခံစားနေကြဘူးဝေဒနာပစ္စယာတဏှာဆွဲလန်းမှုတွေဖြစ်ကုန်ကြပြီတမတ်မှုတွေဖြစ်ကုန်ကြပြီတဏှာပစ္စယာဥပါဒါနံဒိဋ္ဌိနဲ့ဆွဲလန်းကုန်ကြပြီဥပါဒါနာပစ္စယာဘဝတလွဲတွေမြင်ပြီးတော့ကုသိုလ်တွေလှုပ်လိုက်အကုသိုလ်တွေလှုပ်လိုက်ဘဝတွေတောင့်တပြီးတော့လှုပ်လိုက်မာနတွေနဲ့အလုပ်တွေလှုပ်လိုက်နဲ့ကုသိုလ်အကုသိုလ်ဘဝတွေကိုလှုပ်ပြီးကာမဘဝတွေဖြစ်တ
ဒီကြာရာငါးပါးတွေဆက်ပြီးတော့ရကြတယ်။စာတိပစ္စယသရမရဏံဆိုပြန်ပြီးတော့ဟောင်းကြ၊အိုကြ၊တေးကြ၊ပြက်ကြရအောင်မှာ။သရမရဏတွေရက်တာမဟုတ်ဘူး။အိုကြ၊တေးကြ၊ပြက်စီးကြတော့ဆိုရင်ကြရမယ်၊ငိုကြွေးကြရမယ်၊ကိုစင်းရကြရမယ်၊စစ်စင်းရကြရမယ်။ပူလောင်မှုတွေခံစားကြရအောင်မယ်။တောကပရိဒေဝဒုက္ခဒေါမနတ္တဥပါယတာဆိုတဲ့ဆိုးကျိုးတွေကြီးပဲဆက်ပြီးတော့ရမှာ။ ဘာကြောင့်ရတာလဲတန်ရောစင်ကြောင့်ဘယ်တန်ရောစင်လဲအဝိစာတန်ရောစင်ဒုက္ခကိုဒုက္ခမှမသိဘူးယုတ်ဆိုတာဟာမမြဲခြင်းတရားတာဖြစ်တဲ့အတွက်ဆင်းရဲတရားပဲယံအကျင့်တရားတွေအနိစ္စံမမြဲပေတန်တို့မမြဲသောတရားတွေဒုက္ခဆင်းရဲဤလို့သိပေးရမယ်နံဆိုတာဆင်းရဲခြင်းတရားပဲ မြင်တာကိုသိနေတဲ့နန္တရားကြားတာကိုသိနေတဲ့နန္တရားစားတာကိုသိနေတဲ့နန္တရားထိတာကိုသိနေတဲ့နန္တရားသိမှုမှတ်တယ်များနန္တရားလေးတွေခံစားမှုမှတ်တယ်များနန္တရားလေးတွေမှတ်သားမှုမှတ်တယ်များနန္တရားလေးတွေအဲ့ဒီနန္တရားလေးတွေဟာမမြဲသောတရားတွေပဲလို့သိပေးရမယ်။ယံအကျင့်တရားဒီအနိစ္စံမမြဲပေတန်ထုံမမြဲသောတရားတွေဒုက္ခဆင်းရဲဤလို့ အမှန်တိုင်းမြင်လိုက်တဲ့အခါမှာအဝိဇ္ဇာတန်ရောစဉ်ပြတ်သွားတာအမှန်တိုင်းမြင်နိုင်မှုရအတွက်မကင်ရှိပါကျင့်နေကြတာပဲအဓိကတတိထားတာပဲတတိထားတော့ယုတ်လို့မြင်တယ်တတိထားတော့နံလို့မြင်တယ်တတိထားတော့ယုံမမြဲတာကိုတွေ့တယ်တတိထားတော့နံမမြဲတာကိုတွေ့တယ်တတိထားတော့အကုန်လုံးသောတရားတွေမမြင်မှန်းသိလိုက်တယ်မမြဲတာပြီးပင်ဆင်းရဲခြင်းလို့သိလိုက်တော့အဝိဇ္ဇာကျိုးပြတ်သွားပြီ အဝိဇ္ဇာကျိုးပြတ်သွားတော့မှယုံလို့ရပြီ။ချီနောင်မှုတွေဖြတ်ချင်တယ်ဆိုရင်တတိကောင်းကောင်းထားပေးပါ။တတိအမြဲထားပေးပါ။တတိမလွတ်ပါနဲ့။တတိကောင်းကောင်းထားရင်အဝိဇ္ဇာကိုလည်းဖြတ်ချပလိုက်နိုင်တယ်။မတိခြင်းနေရာမှာတိခြင်းနဲ့အစာထိုးပြီးတော့ဖြတ်ပလိုက်နိုင်တယ်။တတိကောင်းကောင်းထားတဲ့အတွက်ကြောင့်အိတ်တာမစရိယာတွေလည်းမပွားတော့ဘူး။မာနလည်းမထားတော့ဘူး။တတိထားတဲ့အတွက်ကြောင့်မမြဲတာပဲမ
ူးတွေပြတ်ကြကုန်တယ်။မာနလည်းမဖြစ်ဘူး။မာနကျိုးပြတ်ကြသွားတယ်။ကာမဂုဏ်လည်းမတောင့်တဘူး။ကာမရာဂကျိုးပြတ်ကြသွားတယ်။ဘဝတွေလည်းမတောင့်တဘူး။ဘဝရာဂကျိုးပြတ်ကြသွားတယ်။ဒေါသလည်းမထွက်တော့ဘူး။ပဋိက္ခာကျိုးပြတ်ကြသွားတယ်။အယူတွေလည်းမလွဲတော့ဘူး။ယုံမှန်းနံမှန်ကြာကြာနာနာပြီးတော့ဒိဋ္ဌိကျိုးပြတ်ကြသွားတယ်။ငါမှမှန်တယ်။ငါမှမှန်တယ်လို့လည်းမပြောတော့ဘူး။တိလပရပရမတာကျိုးပြတ်ကြသွားတယ်။ရုပ်ပဲနံပဲကြာကြာနာနာသိတဲ့အတွက်ကြောင့်တန်တရာမရှိတော့ဘူး။ဝိစီကိစ္စကျိုးပြတ်ကြသွားတယ်။မတိမှုနေရာမှာတိမှုဝင်လိုက်တဲ့အတွက်ကြောင့်အဝိဇ္ဇာကျိုးပြတ်ကြသွားတယ်။ကျိုးတွေအလုံးပြတ်သွားပြီ။ဘာနဲ့ဖြတ်လိုက်လဲ။တတိနဲ့ဖြတ်လိုက်တယ်။ပညာနဲ့ဖြတ်လိုက်တယ်။တတိကောင်းတော့မမြဲတာကိုမြင်တဲ့ပညာတွေပေါ်လာပြီး
ဆင်းရဲတာကိုမြင်တဲ့ပညာပေါ်လာပြီးတော့ကျိုးတွေအကုန်ဖြတ်ချလိုက်နိုင်ပြီလွတ်သွားပြီဒါကြောင့်မချီနှောင်ကြပါနဲ့တော့တတိတရားပညာတရားနဲ့ကျိုးတွေဖြတ်ချလိုက်ပါတော့လို့မှာပါရစေဖုန်းရဲ့ယောဂီပေါင်းသူတော်ကောင်းတို့ဒီလည်းပဲအဲ့ဒီသံယောစဉ်တရားတွေနဲ့ကိုယ့်ကိုယ်ကိုယ်လည်းမချီနှောင်ပါနဲ့တော့သူတော်ဘာတွေကိုလည်းချီနှောင်ဖို့မကြိုးစားကြပါနဲ့တော့ချီနှောင်မှုကျိုးတွေအားလုံးကိုဖြ